သူနဲ့ပူပေါင်းပြီးတော့လက်နဲ့ချမလားချိန်မုန်းခံမလားလမ်းတစ်လမ်းရှိတယ်ကျဲတဲ့လမ်းရွေးနောက်တစ်လိုင်းထပ်လာမယ်ချိန်မုန်းခံမယ်ဆိုရင်တော့ ready လောက်ထားပါအားလုံးပဲမင်္ဂလာပါဒီလိုမျိုး KNDF တို့ဦးစီးချုပ်ကပြောသွားတာတချို့ပုံမှန်တွေကဘာပြောကြလဲဆိုတော့နော်ဒါအတသက်မဲ့ပါဝါပြတာပေါ့ဘာမှမဟုတ်ပါဘူးဘာညာပေါ့ဟိုအရင်တော့ကလည်း KNDF တို့ဦးစီးချုပ်မာဝီတည်သွားပြီဆိုပြီးတော့ကြသွားပြီဆိုပြီးတော့ Telegram တို့ဘာတို့မှာပုံမှန်တွေကဖြန့်တာပေါ့နော်အဲ့ချိန်မှာကိုမဝီကနေပြီးတော့ဆိုင်ငင်နဲ့ဗီဒီယိုရိုက်ပေးပြီးတော့သူတို့အလိုချဒီဥဆောင်ပြတာပေါ့နော်အများတို့မြင်တဲ့အတိုင်းပဲပုံမှန်တွေပြောချင်တာဗာလဲဆိုတော့ဖေခုံမျိုးကျသွားပါပြီနော်သို့အောက်သွားပါပြီနော်ဖေခုံမျိုးဆိုတော့ကဲ KNDF နဲ့တပ်ပေါင်းစုကထုတ်ပြန်လိုက်တဲ့စာအုပ်ကြီးပါနော်မဖျက်ပြတော့ကိုယ့်အကိုပဲဖတ်ကြည့်ပါဒါကြတော့သူတို့အဲ့ဒီဖေခုံမျိုးတင်းတက်ပွေးမှာတင်းထားတဲ့လက်နက်တွေဖြစ်ပါတယ်နော်ဒါမနေမနှိုးပါပဲကြည့်ပါအောင်နော်ဒီမှာလက်နက်တွေအကြီးစားလက်နက်တွေကြီးပဲနော်ကဲကြည့်ပါအောင်ဟိုအရင်တော့ငါမိဆွဲကဘာပြောလဲဆိုတော့ဂျုံမျိုးမင်းကိုဒေါ်လာရေးထောက်ဖို့ဆိုပြီးတော့ပြောတာပေါ့နော်ဒါပေမဲ့သူမတိတာသူ့အဘစကားစကိုယ်တိုင်ကဒေါ်လာရေးထောက်ဖို့ဖြစ်နေတာကြည့်ပါအောင်ဒီမှာလက်နက်တွေကြည့်ပါအောင်နော်လက်နက်တွေကြည့်ပါအောင်အများကြီးပဲနော်မျိုးတင်ဗီဒီယိုလေးတွေထွက်လာတဲ့ခါကျရင်ပြန်ပြီးတော့တင်ပေးပါမယ်လောကန်ကိုဒေါ်လာရေးအားဆိုတာအပြီးထင်းချိုးတဲ့အချိန်မှာပဲစကားမခံမရနဲ့အောင်ဖြစ်ပြီးတော့ညပဲသူကလေရင်နဲ့ပုံချိတ်သွားတယ်ပေါ့နော်အဲ့အချိန်မှာငါမိဆွေကနေပြီးတော့ post ဘာတင်ထားလဲဆိုတော့ဒီမနေ့မှတင်ထားတဲ့ post ကိုကြည့်ပါအဲ့ဒါကျွန်တော်ကထင်ပြောရရင်တော့မင်းလုံးကိုငါမိဆွေကဆောင်းပြုတ်လိုက်တယ်လို့ပဲထင်တယ်ဘာလို့လဲဆိုတော့ဇိုမင်းလုံးကအမြဲတမ်းပဲဥပဒေနဲ့အညီဆိုပြီးတော့ပြောတတ်တယ်လေအခြေချပန်ခွင့်ရှိတယ်အဲ့အတွက်ကြောင့်မလို့ဥပဒေအတမ်းမဲ့လောက်ကမျိုးကိုတဲ့တွားပြီးတော့အခြေချနေထိုင်ကြပါလို့ပြောထားတယ်ပေါ့နော်အဲ့ဒါဇိုမေးလုံးကိုတက်ဆိုလိုက်တာလို့ပဲကျွန်တော်ကတော့မြင်မိတယ်ပေါ့နော်ဒါကတော့အကောင့်အစင်တော့တူမဟုတ်ပါဘူးတော့တူပဲတူရဲပါပဲဟောတော့ရောက်ခဲ့လာလဲထောက်လေโอเคအောင်ပွဲခံမရမပြောစို့ဟောကွာဝင်စီးလားဝင်ကြီးကွာဝင်ကြီးရောဝင်ကြီးရုံနဲ့ဟုတ်တယ်လုံကုန်မြုပ်ကဝင်ကြီးရုံဖြစ်ပါတယ်အစိုးရပြည်နယ်အစိုးရရုံဖြစ်ပါတယ်ဟောကျွေးကောက်လာဝင်ပါโอเคဝူးဟူးဟဲ့ရပါအရှင်းနေမကားတဲ့တာပလိုက်တာကိုတာအချင်းထားတယ်နော်ဘုံမတွေငိုလို့ရပြီဘုံမတွေငိုလို့ရပြီဟေးကျွန်တော်လာဆဲလာဟေးရဲဘော်ရောဝူးဒါတော့ရီမပင်မျိုးနေကစန္ဒပြပွဲတစ်ခုဖြစ်ပါတယ်ဆိုတော့ဘုံမတွေကြီးထားပါဒါ9000စာဒီမဟုတ်ဘူးကိုယ်စန္ဒနဲ့ကိုစန္ဒပြကြတာဖြစ်ပါတယ်မော်ဒနိုင်ငံလုံးဝအော်တော်ရီပြောပြလက်ယူ
ရဲ့လက်ချင်ကြီးဒီလူတွေနဲ့သွေးနဲ့တော်တဲ့ရက်တည်နေတဲ့ဒီသူဝန်ထမ်းကောင်စစ်ဖြစ်တဲ့မြန်မာတနိုင်ငံလုံးမှာစီရီယယ်သူတွေကောင်ကရက်ပြုထောင်းစ နော်စီရီယာမော်ဝင်တဲ့ဘောမကြီးနော်အဲ့လိုမျိုးအလေးပြုတ်ခံဘူးလားနော်လေးဆောင်မှုကိုခံဘူးလားနော် တိမော်ရီနွယ်ဦးတော်လာရပါဘူးသမိုင်းဆက်ခေတ်ဆက်ဒီမိုကရေစီတိုက်ပွဲကြောင့်ညင်မြတ်စွာကြောက်ဆောင်ရတဲ့မော်ဒနိုင်ငံလုံးမှာအာဆာနီတွေများအတွက်ဝန်အကြီးထိုင်မဲ့တမနစ်ခန့်ညိုင်သွေးစီကညီတွေညီကြစို့ငါတို့သမိုင်းကြီးကိုငါတို့တွေနဲ့ကြီးခဲ့ပြီသွေးသစ္စာရဲ့မြူခဲ့ပြီညီတော်တို့သွေးစီကညီတွေညီကြစို့ငါတို့သမိုင်းကြီးကိုငါတို့တွေနဲ့ကြီးခဲ့ပြီသွေးသစ္စာရဲ့မြူခဲ့ပြီဒီလူတွေညီရလိုက်ညီရကောင်းပြီသူတွေညီရလိုက်ညီရကောင်းတော့ပါလေညီရလိုက်ညီရဟောစိတ်တလိုက်တန်မီဆိုင်တဲ့ဟောစိတ်တလိုက်တန်မီဆိုင်တဲ့ဟောတိတိုင်းနဲ့စောင်းဒီတိုင်းနဲ့နာတိုင်းနဲ့ဟောတိတိုင်းနဲ့စောင်းဒီတိုင်းနဲ့နာတိုင်းနဲ့တောင်းတပြီမညီညွတ်ကြနီတော်လာစစ်ပိုက်တော်စင်တွေနီတောင်းရခုံတော့ညီစေလိုက်ဝိတ်မောင်ဆရာအောင်နေပြီအောင်နေပြီဆရာအောင်နေပြီဘာလို့ဒီမိုကရေစီဆရာအောင်နေပြီအသက်ပေးပြီးတော့ဓာတ်ပွဲဝင်နေတဲ့လူတွေကြားထဲမှာကျွန်တော်တို့ကအားရနေလို့မဖြစ်ပါဘူးပြီးတော့ဒေါ်လာရေးဆိုတာနန်ကိုနန်ရမှာမဟုတ်ပါဘူးနန်ကိုနန်နေပါပြီနောက်ပြီးဒီမှာထပ်ပြီးတော့တွေ့ကြပါမယ်